မင်္ဂလာပါကျွန်တော်ဒီနေ့သင်ခန်းစာမှာတော့ network ကြိုးတစ်ခုကိုအသုံးပြုပြီးတော့ကွန်ပျူတာနှလုံးချိတ်ဆက်တဲ့နည်းကိုပြောပြပေးမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့တွေဘာလို့ချိတ်ဆက်ရလဲဆိုတော့တစ်ခါလေးမှာရုံးတစ်ခုထဲမှာပဲဖြစ်ဖြစ်ပေါ့နော်အပေါ်ရက်နဲ့အောက်ထပ်ကျွန်တော် file တွေကိုအတူတူ folder တစ်ခုထဲမှာ file တစ်ခုကိုအတူတူသုံးကျင်တဲ့အခါမျိုးမှာသုံးလို့ရတယ်ပြီးတော့ကျွန်တော် data တွေပို့ကျင်တဲ့အခါမျိုးမှာပို့လို့ရတယ်ပေါ့နော်memory stick နဲ့ကူးလို့ရတာမှန်ပေမဲ့ခဏခဏကျွန်တော်ကူးရမယ်ဆိုလို့ရှိရင်ခဏခဏအသွားပြန်မလုပ်နိုင်ဘူးဒါကြောင့်ဒီကြိုး network ကြိုးအသုံးပြုပြီးတော့ file တွေကို sharing လုပ်ပြီးတော့သုံးလာကြရပေါ့နော်ဒီမှာတော့ကျွန်တော်နမူနာအနေနဲ့ကွန်ပျူတာနှလုံးကိုချိတ်ဆက်ပြီးတော့ပြမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်အရင်ဆုံးလိုအပ်တာကတော့ network ကြိုးတစ်ချောင်းလိုအပ်ပါတယ်ဒီ network ကြိုးကတော့ 1.5 မီတာလောက်ပဲရှိရအောင်နော်ပြင်မှာဆိုရင်လည်းကျွန်တော်2000ဝန်းကျင်လောက်ပဲရှိတယ်ကိုမှကွာဝေးရတိတ်ပြီးတော့မရှိဘူးကွန်ပျူတာနှလုံးကဘေးချင်းကပ်အနေထားဒါမှမဟုတ်လို့ရှိရင်တစ်ခန်းထဲမှာပဲဆိုလို့ရှိရင်တော့ကိုယ့်ရဲ့ကွာဝေးပေါ်မူတည်ပြီးတော့ network ကြိုးကိုဝယ်ရမှာပေါ့နော်အဓိကတော့ဒီလို network ကောင်းနှကောင်းပါတယ်ကြိုးဆိုလို့ရှိရင်ရပါပြီဒါလေးနဲ့ဒီလိုချိတ်ဆက်နည်းကိုပြောပြမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် laptop နှလုံးကို network ကြိုးလေးအရင်ဆုံးထိုးပါမယ် laptop တွေမှာလည်းကျွန်တော် network ပေါက်တွေပါတယ်ပေါ့နော်ဒီ network ပေါက်တွေကိုကျွန်တော်တို့ရဲ့ဒီကြိုးလေးကိုယူပြီးတော့ထိုးရုံပဲဖြစ်ပါတယ်ဘေးမှာကျွန်တော် network ပေါက်ပါပါတယ်เนาะပြီးတော့ကျွန်တော်ဒီ network ကြိုးမှာခေါင်းလေးတွေပါတယ်ကလစ်ကလေးတွေပါတယ်เนาะဒီကလစ်ကလေးတွေကိုကျွန်တော်သေချာကြည့်ပြီးတော့ထိုးရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်အပေါ်ဘက်မှာဖိလို့ရတဲ့ကလစ်ကလေးပါတယ်အဲ့ကလစ်ကလေးကိုဖိပြီးတော့ကျွန်တော်တို့က network ရဲ့အပေါက်ကိုတရဲထိုးရမယ်နောက်တစ်ဖက်မှာလည်း laptop ရဲ့ကျွန်တော်တို့ network ပေါက်မှာထိုးရပါမယ်เนาะနောက်ပိုင်းအရင်မြင့်တဲ့ laptop တွေမှာတော့ဒီ network ပေါက်တွေမပါတော့ဘူးခုနောက်ပိုင်းတော့ပြန်ပြီးတော့အစားထိုးလာပြန်ပြီပေါ့နော်အကယ်၍မပါဘူးဆိုရင်တော့ USB ကနေ network ပေါ်ကိုပြောင်းတဲ့အကောင်လေး adapter လေးဝယ်ရမယ်ပေါ့နော်တော်တော်များများ laptop တွေမှာတော့ပါပါတယ် desktop တွေမှာတော့မရှိမဖြစ်ထည့်ပေးထားပါတယ် desktop နှလုံးကိုလည်းဒီနည်းနဲ့ချိတ်လို့ရပါတယ်နော်ဒါကတော့ laptop နှလုံးနဲ့နမူနာပြထားတာပါနောက် network ကြိုးထိုးပြီးသွားပြီဆိုလို့ရှိရင်ကွန်ပျူတာတစ်လုံးနဲ့ကိုအရင်ဆုံးကျွန်တော် setting ဝင်ပြီးတော့ပြောင်းအောင်မှာဖြစ်ပါတယ်ကျွန်တော်ကွန်ပျူတာနှလုံးချိတ်ဆက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်ညာဘက်ရှိတယ်အခုကတော့ကျွန်တော်ဘယ်ဘက်ကွန်ပျူတာနံပါတ်1ကွန်ပျူတာကိုထားပါတော့เนาะနံပါတ်1ကွန်ပျူတာကိုကျွန်တော်အရင်ဆုံးဝင်လိုက်တယ်ဒီကွန်ပျူတာမှာကျွန်တော်ဘာလုပ်ပေးရမလဲဆိုတော့ network setting ကိုပြင်ပေးရပါမယ်ဒီမှာဆိုလို့ရှိရင်ကျွန်တော် wifi ချိတ်ထားတယ်wifi ချိတ်ထားတဲ့ icon လေးရဲ့အပေါ်မှာကျွန်တော် right click နှိပ်လိုက်ရင် open network and internet setting ဆိုတာလေးရှိတယ်ဒီကောင်လေးကိုကျွန်တော် click တစ်ချက်နှိပ်ပြီးတော့ဝင်လိုက်လို့ရတယ်ဒါဆိုရင်ကျွန်တော်ဒီ screen လေးကိုရောက်လာမှာပေါ့နော်ရောက်လာတဲ့အခါမှာကျွန်တော်ဘာကိုနှိပ်ရမလဲဆိုတော့ chain connection property ဆိုတဲ့ကောင်လေးကိုဝင်ရပါမယ်ဒီ chain adapter setting sorry เนาะဒီအောက်ကကျွန်တော်ဒီအပေါ် draw down bar လေးနဲ့အောက်ကိုဆွဲချလိုက်ပါအောက်ကိုဆွဲချလိုက်ရင်ဒီအောက်မှာ chain adapter setting ဆိုတာလေးရှိရเนาะဒီထဲကနေဝင်ရမယ်အဲ့ဆိုရင်ဒီလိုပုံစံလေးတက်လာတယ်အဲ့လိုမတက်ချင်ရင်ကျွန်တော်အဲ့လိုကိုတဆင်ချင်းမသွားချင် run ဘောက်ကနေ run command ဘောက်ကနေကျွန်တော်အမြန်သွားလို့ရတယ် window key ရယ် r ရယ်ကိုနှိပ်လိုက်ပါနှိပ်ပြီးကျွန်တော်ရိုက်ရမှာက ncpa.cpl ဒီကောင်လေးရိုက်ပြရမှာနော်ဒါဆိုရင်ကျွန်တော်ခုနက tab ကိုတန်းပြီးရောက်သွားတယ်ဒီမှာကျွန်တော်ကအကြီးစလုံးနဲ့ကျွန်တော်တစ်ချက်ပြမှာနော်ရိုက်ရမယ့်ဟာလေးကိုပြန်ပြီးတော့ပြောပြပါမယ်ncpa.cpl ဖြစ်ပါတယ်နော် ncpa.cpl အသေးစလုံးနေနဲ့ပဲရိုက်ရင်လည်းရတယ်အကြီးနဲ့ရိုက်ရင်လည်းရတယ်နော်ဒီက run ပေါက်မှာဒီကောင်လေးရိုက်ပြရမှာဖြစ်ပါတယ် window key ရဲ့ r နှိပ်တယ် ncpa.cpl ဒါဆိုရင်လည်းဒီကနေချက်ချင်းတန်းရောက်တယ်အဲ့လိုမှမဟုတ်ရင်ခုနက wifi icon လေးကိုသွားတယ် right click နှိပ်တယ် open network and internet setting ဆိုတာလေးရှိရယ်ဒီကိုသွားပြီးတော့ကျွန်တော်အောက်ကိုဆွဲချလိုက်တယ်ဆွဲချပြီးရင်ဒီမှာ chain connection property သွားတယ်ပြီးရင်အောက်ကိုဆွဲချပြီးတော့ chain adapter setting เนาะ related setting ရဲ့အောက်မှာ chain data setting ဆိုတာလေးရှိเนาะဒီကနေသွားရင်လည်းရတယ် ncpa.cpl ကိုမှတ်ထားရင်တော့ပို့ပြီးတော့မြန်တာပေါ့เนาะတခါဝင်တိုင်းကျွန်တော်ခုနလို2ဆင့်3ဆင့်သွားနေကြမလို့တော့ဘူး window key ရဲ့ i နှိပ်ပြီးတော့တန်းသွားလို့ရပြီเนาะဒါဆိုရင်ကျွန်တော်စပြီးမြင်ရမှာကနှစ်ခုရှိတယ် ethernet က
Wi-Fi Wi-Fi ဆိုတာတော့ကျွန်တော်တော်များများတီးပြီးသားပါဖုန်းတွေမှာလို့ပဲ Wi-Fi နဲ့ချိတ်ဆက်ပြီးတော့ internet သုံးတာပေါ့နော် wireless သုံးတာအခုကကျွန်တော် wireless မဟုတ်ဘူးကြိုးနဲ့ထိုးသုံးတာကြိုးနဲ့ထိုးသုံးတာဖြစ်တဲ့အတွက် ethernet နဲ့သုံးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်မဆိုင်တဲ့တစ်ခုကိုအရင်ဆုံး disable လုပ်ပါမယ် Wi-Fi ကိုကျွန်တော်ခဏနှောက်ယှက်မှာဆိုလို့နော်ဝင်ပြီးတော့ဒီ network တွေသုံးတဲ့အခါဘယ်ဟာကိုသုံးရမှန်းမသိဖြစ်မှာဆိုလို့အရင်ဆုံး disable လုပ်ပါမယ် Wi-Fi ကို right click နှိပ်ပြီးတော့ disable ဆိုပြီးတော့လုပ်လိုက်မယ် disable လုပ်လိုက်လို့ရှိရင်သူကအမဲရောင်လေးပြပြီးတော့မှိန်သွားပြီเนาะမသုံးတော့ဘူးသူ့ကိုလုံးဝမသုံးတော့ဘူးဒီမှာဆိုလဲ Wi-Fi ပုံစံလေးမပြတော့ဘူးကဘာလုံးပုံလေးပဲပြသွားတယ် Wi-Fi connection တွေလည်းဘာမှမရှိတော့ဘူးเนาะဒါဆိုရင်ကျွန်တော်ထပ်လောက်ရမှာကဒီ Ethernet ဆိုတဲ့ကောင်လေးကိုသုံးရတော့မယ်ဒါလေးကိုကျွန်တော်တို့ double click နှိပ်လိုက်ပါ double click မနှိပ်ရင် right click နှိပ်ပြီးတော့ property သွားလိုက်ရတယ်เนาะအတူတူပဲ right click property နှိပ်လိုက်နော် right click property နှိပ်ပြီးသွားရင်ကျွန်တော်ပြင်ရမယ့်နေရာက internet protocol version 4 TCP/IP4 ဆိုတဲ့ကောင်ကို select ပေးပြီးတော့ property ထပ်ပြီးတော့နှိပ်ရပါမယ်နှိပ်ချင် double click ပေးရင်လည်းရပါတယ်เนาะဒါဆိုရင်ဒီပေါက်ကလေးကြာလာမှာဖြစ်ပါတယ်ဒီပေါက်ကလေးမှာကျွန်တော်တို့က use the following IP address ဆိုတဲ့ကောင်လေးထားပါမယ်ဘာဖြစ်လို့လဲဆိုတော့ကွန်ပျူတာနှလုံးချိတ်ဆက်မှာဖြစ်တဲ့အတွက်ကျွန်တော်တို့မှာတခြား connection ဘာမှမရှိဘူးဒါကြောင့်ဒီကွန်ပျူတာနှလုံးရဲ့နာမည်တွေကိုသတ်မှတ်တယ်လို့ပဲ IP address တွေသတ်မှတ်ပေးရမှာဖြစ်ပါတယ် IP address သတ်မှတ်ဖို့ကတော့ကျွန်တော်အများဆုံးသုံးတဲ့ IP address အမျိုးအစားလေးကိုကျွန်တော်ပြောပြပေးပါမယ် 192.168 ဇက်တိုက်ရိုက်လို့ရပါတယ်နော်ဒေါ်ဟာသူက3လုံးပြည့်ရတယ် auto ခန်းပေးတယ်အကယ်၍ကျွန်တော်ကဒီမှာ3လုံးမပြည့်ပဲတစ်လုံးရိုက်ခံပါလားဒေါ်ရိုက်ရမယ်ဒီမှာ tab နဲ့သွားရင်လည်းရပါတယ်နော်ဒီမှာ 192.168.1 ဆိုပြီးတော့ tab သွားလိုက်ရင်အောက်ကစာမျက်နှာကိုရောက်သွားနော် sorry space ကျွန်တော်ဒေါ်လေးထည့်လိုက်ပါနော်ဒေါ်ထည့်လိုက်ရင်နောက်တစ်ခုရောက်သွားရင်ဒီဘက်ကကျွန်တော်နံပါတ်1အလုံးဖြစ်တဲ့အတွက်1လို့ပေးလိုက်ပါမယ်ရှေ့ကကျွန်တော်တို့ရဲ့ဒီထားခဲ့တဲ့ address 192.168.1 ဆိုတဲ့ကောင်ကလုံးဝပြောင်းလဲလို့မရပါဘူးဒီဘက်မှာ 192.168.1 လို့ထားရင်နောက်တစ်လုံးမှာပဲလေ 192.168.1 လို့ထားပါမယ်ကျွန်တော်ပြောင်းလို့ရတာကဒီနောက်ကနံပါတ်ပါဒီနောက်ဆုံးနံပါတ်ပေါ့နော်၄ခုမြောက်နံပါတ်အဲ့နံပါတ်က1ကနေကျွန်တော်254ထိသုံးလို့ရပါတယ်254လုံးထိချိန်လို့ရတယ်ပေါ့နော်ဒီ1ကနေ254ထိကြိုက်တာထားမယ်ဒါပေမဲ့တစ်လုံးနဲ့တစ်လုံးနံပါတ်2သွားထားလို့မရပါဘူးကျွန်တော်နံပါတ်1အလုံးမှာ1လို့ထားရင်နံပါတ်2အလုံးမှာ2ဒါမှမဟုတ်လို့ရှင်3ကြိုက်တာထားလို့ရတယ်လွတ်တဲ့နံပါတ်ထားရမယ်နော်ကိုကအစင်လိုက်မှတ်ထားရင်ဆိုရင်အစင်လိုက်ထားရမယ်ပြီးရင်ကျွန်တော်ဒီမှာရိုက်ပြီးသွားရင်ဆိုရင် tab ကိုနှိပ်လိုက်တာနဲ့ဒီအောက်ကခဏန်းကြီးက auto ကျမှာဖြစ်ပါတယ်ဒါတွေကိုကျွန်တော်ဘာမှပြင်စရာမလိုပါဘူး okay နှိပ်ပါမယ်နော်ကျွန်တော်နောက်တစ်ခေါက်ပြန်ပြပေးပါမယ် Ethernet ကိုကျွန်တော် right click နှိပ်မယ် property နှိပ်လိုက်ပါမယ်ပြီးရင် internet protocol version 4 TCP/IP4 ကို double click နှိပ်လိုက်ရတယ် select ပေးပြီးတော့ကျွန်တော် property နှိပ်လိုက်ရပါတယ်နော်နှိပ်မယ်နှိပ်ပြီးရင်ကျွန်တော်အခုသုံးမှာက use the following IP address ဆိုတဲ့ကောင်လေးသုံးမယ်သုံးပြီး address ပေါင်းမှာ 192.168.1. ဒီဘက်ကနံပါတ်1လုံးဆိုတော့ကျွန်တော်1လို့ပေးလိုက်မယ်ကြိုက်တာထားလို့ရပါတယ်เนาะအဓိကနှလုံးမတူဖို့ပဲအရေးကြီးတယ်ပြီးရင် tab ခုံလိုက်ပြီးသွားနဲ့ 255.255.255.0 ဆိုပြီးတော့ auto ကျလာတယ်ဒါဆိုကျွန်တော်က okay နှိပ်လိုက်ပါမယ်ပြီးရင်ဒီကောင်လေးကို close လုပ်လိုက်မယ်ကဲဒါဆိုရင်နံပါတ်1အလုံးကိုသွားပြီးတော့ဒီပုံစံတိုင်းလုပ်ကြည့်အောင်เนาะဒါဆိုရင်ကျွန်တော်နံပါတ်2ကွန်ပျူတာပေါ့နော်နံပါတ်2ကွန်ပျူတာမှာလည်းကျွန်တော်ခုနကထားခဲ့တဲ့ IP တိုင်းလေးထားရမယ်ဒါဆိုတော့ကျွန်တော်ခုနက Wi-Fi icon လေးပေါ်နေပေါ့နော်ဒီကောင်လေးကို right click နှိပ်ပြီးတော့ open network and internet setting ဆိုတာလေးရှိတယ်ဒီထက်အနေမှာကျွန်တော်တို့ chain connection property ဆိုတဲ့ကောင်လေးကိုဝင်ပြီးတော့ဘက်ပြန်သွားမှာနော်ဘက်ပြန်သွားပြီးတော့ကျွန်တော်ဒီအောက်မှာ chain adapter setting related setting ဆိုတဲ့အထဲမှာနော် chain adapter option ဆိုတဲ့ကောင်လေးဒီကောင်လေးကိုဝင်လိုက်ရင်ဒီလိုမျိုးပြမယ်ခုနကလည်းကျွန်တော်ပြောခဲ့ပြပါတယ် RAM ပေါက်မှာ ncpa.cpl လို့ရရင်လည်းအတူတူပါပဲเนาะဒါဆိုရင်လည်းဒီ tab လေးပဲတက်လာတာပါเนาะဒါဆိုတော့ကျွန်တော်ဒီ tab လေးကိုဖွင့်လိုက်မယ်ဖွင့်ပြီးခုနကကျွန်တော်ပြောတဲ့အတိုင်းပဲကူကကျွန်တော်သုံးမှာကကြိုးကိုသုံးမှာ Wi-Fi ကကျွန်တော်နဲ့မဆိုင်ဘူးဒီဟာကိုအလုပ်မလုပ်ဘူးဒါကြောင့် Wi-Fi ကိုအရင်ဆုံး right click နှိပ်ပြီးတော့ disable လုပ်ပါမယ်เนาะဒါဆို Wi-Fi လေးကမှိန်သွားပြီအနက်ရောင်လေးလည်းပြောင်းသွားပြီသူ့လည်းအလုံးမလုပ်တော့ဘူးဒီမှာ Wi-Fi လည်းကျွန်တော် Wi-Fi လုံးဝမတွေ့ရတော့ဘူးเนาะ Wi-Fi device တွေကိုလည်းဒီမှာမဖော်ပြတော့ဘူးဒါဆိုလို့ရှိရင်ဒီ Ethernet ကို setting ချိန်ပါမယ်ကျွန်တော် right click နှိပ်ပြီးတော့ property နှိပ်ပါမယ်เนาะ property နှိပ်ပြီးရင် internet protocol version 4 TCP/IP4 ကို select ပေးပြီးတော့ property နှိပ်ပါမယ်
အဲ့ပြီးကျွန်တော် use the following IP address ကိုသွားရမယ်နော်ဒါခုနအတိုင်းပဲခုနကကျွန်တော်က 192.168.1 network ကိုသုံးခဲ့တယ်အတူပြန်ထားရမယ်နော်192ကျွန်တော်တစ်လုံးမှလွဲလို့မရပါဘူးเนาะတစ်လုံးလောက်လွဲပြီဆိုတာ ਨੇ သူကဒီ connection မိမှာမဟုတ်တော့ပါဘူး1. ဒီဘက်လုံးကကျွန်တော်က number 2အနေနဲ့ထားမှာဖြစ်တဲ့အတွက် number 2ပေါ့เนาะအဓိကတော့ကိုထားခဲ့တဲ့ number ကိုသိရပါမယ် number မသိဘဲနဲ့ကျွန်တော်လုံးဝဒီခေါ်သုံးလို့ရမှာမဟုတ်ပါဘူးเนาะဒါကြောင့်ကျွန်တော်ကပြီးရင် number ထားပြီးတော့ရင် tab ကလေးကိုနှိပ်လိုက်မယ်ဆက်နံပါတ်ကတော့သူ့ဟာသူ auto ကျလာတာဖြစ်ပါတယ်เนาะဒါလေးကိုကျွန်တော် okay နှိပ်လိုက်ပါမယ်close နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်အကြမ်းပြင်းအဖြစ်ဆိုလို့ရှိရင်ဒီနှလုံးက connection ရှိသွားပြီလို့ကျွန်တော်ပြောလို့ရပါတယ် network ကြိုးလည်းထိုးထားမယ် IP address ကိုလည်းဟိုဘက်အလုံးရောဒီဘက်အလုံးရောကျွန်တော်ပေးပြီးသွားပြီဆိုလို့ရှိရင် connection မိသွားပြီလို့ပြောလို့ရပါတယ်เนาะ connection မိကိုကျွန်တော်ဘယ်လိုစမ်းလို့ရလဲဒါလေးကိုကျွန်တော်တစ်ချက်ပြောပြပါမယ် command pro နဲ့ကျွန်တော်စမ်းပါတယ်เนาะ window key ရဲ့ R ကိုနှိပ်ပါတယ်ပြီးရင်ကျွန်တော်ရိုက်ရမယ့် keyword က CMD ကျွန်တော် notepad နဲ့တစ်ချက်ပြောပြပါမယ်เนาะရိုက်တဲ့ keyword လေးတွေကိုကူးရိုက်လိုက်တာကကျွန်တော် window R မှာ CMD လို့ရိုက်လိုက်တာပါ CMD ရိုက်ပြီးရင်ကျွန်တော်ဒီတက်မှာကျွန်တော်နောက်ကျလာတဲ့ဘောက်ကလေးမှာဒီကာစာလေးမှိတ်တုံဖြစ်နေတယ်အဲ့မှာကျွန်တော်ဘာရိုက်ရမှာလဲဆိုတော့ IP config IP config လို့ခေါ်လိုက်ရင်ကျွန်တော်ဘာကျလာလဲခုနကကျွန်တော်ပေးလိုက်တဲ့ IP address လေးကြာလာပါတယ်ရိုက်ရတာက IP config ပါဒါဆိုလို့ရှိရင်တော့ဒီမှာ IPv4 address လို့ပြတယ်အဲ့ဒီမှာကျွန်တော် 192.168.1.2 ကြာတယ်ပြီးရင်ကျွန်တော်ရဲ့ subnet mask ကလေးကြာလာတယ်အဲဒီနှစ်ခုကြာလာတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ IP address ကမှန်တယ်လို့ပြောပါတယ်မှန်တယ်လို့ပြောလို့ရတယ်ဒီညမှာကျွန်တော်ဘာ IP မှာကြာမလားဆိုလို့ရှိရင်အဲ့နှစ်ခုကို connection ဘယ်လိုမှချိန်လို့မရပါဘူးเนาะဒီမှာ IP ကြာမှာကျွန်တော်ကနှလုံးချင်း offline ချိန်လို့ရတာเนาะဒါဆိုဒီ IP config သိပြီCMD လည်းသိပါပြီနောက်တစ်ခုကဒီကျွန်တော်နောက်ဒီနံပါတ်1ကိုကျွန်တော်က connection ရှိမရှိဘယ်လိုစမ်းလို့ရလဲဆိုတော့ဒီ keyword လေးရှိပါတယ်เนาะဒါလေးကတော့စာသားကတော့ကျွန်တော် comment ကတော့ PING ဖြစ်ပါတယ် ping ပြီးရင်ကျွန်တော်ဗာရရလဲဆိုတော့ပထမအလုံးရဲ့ IP address ကိုရရပါတယ် 192.168.1.1 ဒါဆိုကျွန်တော် enter လေးနှိပ်ကြည့်လိုက်ရရတဲ့စာသားက pingပြီးရင် IP address ပေါ့နော်ပြီးရင် enter key နှိပ်ရပါတယ်နော်ကျွန်တော်ပြန်ရကြည့်ပါမယ် ping နော် ping 192.168.1.1 ပြီးရင် enter နှိပ်လိုက်ပါတယ်ဒီမှာစာသားလေးတက်လာပါတယ်နော် reply from ဆိုပြီးတော့တက်လာပါတယ် reply from ဆိုတာဘာပြောလဲဟိုဘက်ကနေကျွန်တော် reply ပြန်လိုက်တယ်ဒီ millisecond အတွင်းမှာဒီကဏ္ဍတွေပြန်လိုက်တယ်လို့သူကပြောတာပါဒါကြောင့်ကျွန်တော်နှစ်ခုက connection ရှိတယ်လို့ပြတာဖြစ်ပါတယ်အကယ်၍ကျွန်တော် connection မရှိရင်ဘယ်လိုပြမလဲကြည့်အောင်နော်အကယ်၍ကျွန်တော် connection မရှိဘူးဗျာကျွန်တော် number 1အလုံးကလုံးဝ network ကြိုချိန်မထားဘူးဆိုလို့ရှိရင်ကျွန်တော်ဘယ်လိုပေါ်မလဲ general failure ဒီလိုပုံစံမျိုးပြမယ်နော်ဒါဆိုလို့ရှိရင်ထားပါ reply ရလွဲလို့တခြားစာသားတွေပြန်နေရဆိုလို့ရှိရင်တော့ connection မရှိဘူးလို့အကြမ်းများဖြင့်သတ်မှတ်လို့ရပါတယ်နော်ဒါဆိုရင်ကျွန်တော် number 1ကိုချိန်လို့မရဘူးဒါဆိုကျွန်တော်က number 1ကိုပြန်ချိန်ကြည့်အောင် number 1ကိုကျွန်တော်ကြိုးလေးပြန်ထိုးလိုက်မယ်ကျိုးထိုးပြရတယ်တော့ချက်ချင်းတော့မရအောင်နော်ခဏလေးစောင့်ပါဟောဒီမှာတော့မြန်တယ်နော်ချက်ချင်းတော့တန်းသိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ pin က၄ချောင်းပြန်သွားပြီ reply ပြန်သွားပြီ reply ပြန်ပြီဆိုလို့ရှိရင်ဟိုဘက်နဲ့ဒီဘက်နဲ့ connection ရသွားပြီဖြစ်ပါတယ်နော်အဲကြောင့်ရိုက်ခဲ့ရတဲ့ဟာလေးတွေပါ CMD ရိုက်ရတယ် IP config လို့ရိုက်လိုက်ရင်ကျွန်တော်ဘာပေါ်လာလဲ IP address ပေါ်လာပါတယ်အဲ့ဒီ IP address ကိုကျွန်တော် number 1ပေါ့နော်ကိုခေါ်ခြင်းနဲ့ဆက်ကဲ IP address ကို pin ရဲ့နောက်မှာရိုက်ထည့်ပြီးတော့ enter နှိပ်လိုက်မယ်ဆိုလို့ရှိရင် reply ပြန်ပါတယ် window R CMD ပြီးရင်ကျွန်တော် IP config မှာကြာလာတာကတော့အခုလက်ရှိကျွန်တော်ဝင်နေတဲ့ဆက်ရဲ့ IP address ဖြစ်ပါတယ်ပေးမှာရိုက်ရမှာတော့တခြားကွန်ပျူတာရဲ့ password ဖြစ်ဟိုဟာ IP address ဖြစ်ပါတယ်နော် 1.1 enter ဒါဆိုရရင်ကျွန်တော်တို့အဲ့ဘက်ဆက်က folder လေးကိုတစ်ချက်လောက်ယူသုံးကြည့်အောင်အဲ့ဒီ folder ကိုကျွန်တော်ယူမယ်ဆိုလို့ရှိရင်ကျွန်တော် command prompt ကနေဘယ် keyword နဲ့ယူရလဲဒါလေးပြောပြပေးပါမယ်ဟောဒါတွေကိုဖြတ်လိုက်တော့နော်ဘာ keyword နဲ့ယူရလဲဆိုတော့ကျွန်တော် backslash 2ချောင်းနဲ့ယူရပါတယ်
ပြီးရင်192.168ခေါ်ခြင်းနဲ့ဆက်ရဲ့ကျွန်တော် IP address ပေါ့နော်လူကိုနာမည်ခေါ်သလိုပဲမောင်မောင်ဆိုမောင်မောင်လို့ခေါ်သလိုပဲသူ့ရဲ့ IP ကိုကျွန်တော်အတိအကျဒီမှာသူ့ကိုလှမ်းခေါ်လို့ရအောင်ပေါ့နော်မသိဘဲနဲ့ကျွန်တော် IP ရှောက်ရိုက်တဲ့နေကြာလာမှာမဟုတ်ပါဘူးဒါခုနကသတ်မှတ်ခဲ့တာလေအဲ့သဘောပဲဖြစ်တယ်နော်ကိုကကျွန်တော်နံပါတ်1ဆက်ကိုပြန်ခေါ်မှာဖြစ်တဲ့အတွက်192.168.1.1 enter နှိပ်လိုက်ဟောဒီမှာဆိုလို့ရှိရင်ကျွန်တော်တို့ password တောင်းနေပါတယ်ဒီ password မတောင်းအောင်ကျွန်တော်ဘယ်လိုလုပ်ရလဲဆိုတာလေးကိုပြောပြပေးပါမယ်အကယ်၍ကျွန်တော်အဲ့ဘက်က user name နဲ့ password ကိုရိုက်ထည့်ရင်တော့ရပါမယ်အမြဲတမ်း user name password ရိုက်နေရတယ်ဆိုရင်လည်းဒါအဆင်မပြေပြန်ပါဘူးเนาะဒါကြောင့်ကျွန်တော်ဒီနားမှာ password တောင်းနေတာကိုဘယ်လိုဖြုတ်မလဲဆိုတာကိုပြောပြမှာဖြစ်ပါတယ်ကျွန်တော်ခုနကတခြားဆက်ကကျွန်တော် folder ကိုလှမ်းပြီးတော့ခေါ်လိုက်တယ် file ကိုလှမ်းခေါ်တယ်ပေါ့နော်သူတခြားဆက်ကိုကျွန်တော်အကြောင်းမျိုးကြောင့်လှမ်းခေါ်လိုက်တယ်ဒါပေမဲ့ error တက်နေတယ်ကျွန်တော် user name password တောင်းနေပေါ့နော်ဒါကြီးကိုကျွန်တော်အမြဲတမ်းရိုက်နေရမယ်ဆိုရင်လည်းအဆင်မပြေပြန်ဘူးဒါကြောင့်ဒီ user name password မတောင်းအောင်ကျွန်တော် setting လေးနဲ့ဝင်ပြင်လို့ရပါတယ်ဘယ်ကဝင်ပြင်လို့ရလဲဆိုတော့ control panel ကဖြစ်ပါတယ် window R နှိပ်တယ်ကျွန်တော် control လို့ရိုက်လိုက်ပါနော် control လို့ရိုက်ရင်အတူတူပဲဒီမှာဆိုလို့ရှိရင် control panel ကိုရောက်လာပြီကျွန်တော်ဘယ်ကိုသွားပြီးတော့ပြင်ရမှာလဲ network and sharing center တွေကိုသွားရမှာဖြစ်ပါတယ်ခုနကကျွန်တော် chain adapter setting ကိုသွားလိုက်ရင်เนาะဒီကနေသွားလဲရတယ်အတူတူပါပဲ control panel တွေက network and sharing center တွေကကျွန်တော် chain adapter setting ကိုသွားရင်လေခုနက setting ကိုရောက်ပါတယ်เนาะ CMD က NCBA ကိုအတူတူပဲเนาะဒါဆိုလို့ရှိရင်ကျွန်တော်အခုသွားပြင်ရမယ့်ဟာကဘာလဲ chain advanced sharing setting ဆိုတဲ့အထက်ကိုသွားပြီးပြင်ရမှာပါเนาะဒီကောင်လေးကိုကျွန်တော် click တစ်ချက်နှိပ်လိုက်ပါမယ်ဒီမှာကျွန်တော်တို့ဒီသူ့ရဲ့ network နဲ့ပတ်သက်တဲ့ setting တွေကိုတွေ့ရမှာဖြစ်ပါတယ်ပထမဆုံး setting က network discovery ဆိုတာကကျွန်တော် network မှာရှာလိုက်လို့ရှိရင်ဒီနာမည်ကိုတွေ့တယ်မတွေ့ဘူးဆိုတာကိုဒီ option နဲ့ဆုံးဖြတ်ပေးပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်က turn off network discovery လောက်ထားရဆိုလို့ရှိရင်ကျွန်တော်ရဲ့ name ကို network ချိန်ထားရင်တော့မှ network ပေါ်မှာမတွေ့ရပါဘူးဒီမှာကျွန်တော်ကတန်းကိုလောက်ထားလိုက်မယ်ဆိုရင်ကျွန်တော်ရဲ့ဒီ network ပေါ်မှာနာမည်လေးကိုအလွယ်တကူတွေ့ရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်တန်းကိုလောက်ရပါမယ်နောက်တစ်ခုကကြတော့ file and printer sharing ဆိုတာဘာလဲဆိုတော့ကျွန်တော်အကယ် file တွေ folder တွေ printer တွေကို share တဲ့အခါမှာ turn off လုပ်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ printer တွေ file တွေကိုယူသုံးလို့မရပါဘူးဒါကြောင့်ဒီ option ကိုလည်းကျွန်တော်တန်းအောင်လုပ်ခဲ့ရပါမယ်အဓိကကတော့ကျွန်တော် network နဲ့ပတ်သက်တဲ့ setting တွေတော်တော်များများကိုဒီမှာတန်းအောင်လုပ်ခဲ့ရတာအဓိကတန်းအောင် network discovery တန်းအောင် file and printer sharing ပြီးတော့ကျွန်တော်ခုနက password တောင်းတဲ့ကောင်လေးကိုကျွန်တော်ပြန်ပြောပါမယ်နော်ဒါကိုကျွန်တော်ဒီ drop down bar လေးနဲ့ဒီမှာဆိုလို့ရှိရင်ခုနကပြတာကဒီလိုမျိုးလေးပြတယ်ပြရင်ကျွန်တော်ဒီမှာ all network ကဘေးမှာမြားလေးရှိပါတယ်နော်ဒီမြားလေးကိုကျွန်တော် click တစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်နောက်ထပ် setting တွေထပ်ကြလာတယ်ဒီ setting တွေမှာကျွန်တော်ဘာပါလာလဲဒီဟာလေးကိုကြည့်အောင်ဒီမှာဆိုရင် public folder sharing ဒါကကြတော့ home group တွေကကျွန်တော် folder တွေကို share မယ်လို့ပြောတာဒါလေးလည်းကျွန်တော်တန်းအောင်လုပ်ခဲ့လိုက်ပါပြဿနာမရှိပါဘူးเนาะပြီးရင်ကျွန်တော်အောက်ကိုဆွဲချလိုက်เนาะဒီ use 128bit encryption ဒါတွေကိုမသုံးပါဘူးကျွန်တော်သုံးရင်ဒါတွေကအရင်ရှုပ်တယ်ခုနလိုပဲ password တွေထည့်အောင်ရှုပ်သေးတယ်เนาะဒါကြောင့်ဒီကောင်တော့ဘာမှမလုပ်ဘူးဒီ setting တစ်ခုဘာမှမလုပ်ဘူးအောက်မှာတန်းအောင် password protect sharing ဆိုတာလေးရှိတယ်ခုနကကျွန်တော် password တောင်းနေတာအဲ့ဒါကြောင့်ဖြစ်ပါတယ်ဒါလေးကိုကျွန်တော်က turn off ကိုရွေးပေးရမယ်ရွေးပြီး save ချိန်ကိုနှိပ်ဒါဆိုရင်ကျွန်တော် password မတောင်းတော့ဘူးပြန်ဆန့်ကြည့်မယ်နော်ခဏလေးပါကျွန်တော်အခုတစ်ခေါက်ပြန်ပြပါမယ် control panel တွေကိုကျွန်တော်သွားပါတယ် control panel မှာ small icon ဖြစ်ဖြစ် large icon ဖြစ်ဖြစ်ပေါ့နော် all icon ကျွန်တော်ရွေးလိုက်တယ်ရွေးပြီးရင် network and sharing center ကိုသွားတယ် chain advanced sharing setting အဲ့ဒီထဲကနေမှကျွန်တော်ဒီမှာ network discovery တန်းအောင်ပေးခဲ့တယ် file and printer sharing ကိုတန်းအောင်ပေးခဲ့တယ်ပြီးရင်အောက်က setting ကိုဆက်သွားတယ်ဒီမှာတန်းအောင်တစ်ခုရှိသေးတယ်เนาะဒါကကြတော့ဒီ folder ဒီ network asset public folder ကို share တာပေါ့เนาะဒါလေးကိုလည်းတန်းအောင်ပေးပါเนาะပြီးပြင်ကျွန်တော်ဟိုအောက်ဆုံးဆွဲချလိုက်ရင် password protect sharing မှာကျွန်တော်တို့ဒီမှာ turn off password protect sharing ထားပါမယ်ဒါမှကျွန်တော်တို့ folder ကိုယူသုံးတဲ့အခါမှာ password မတောင်းတော့မှာဖြစ်ပါတယ်ဒါဆိုရင်ဒါကကျွန်တော်နံပါတ်1ဆက်မှာလောက်တာလန့်ခေါ်ခံရမယ်ဆက်နံပါတ်1မှာလည်းဒီတိုင်းလေးလုပ်ပေးရမှာဖြစ်ပါတယ်เนาะအတူတူပါပဲဒီနည်းတိုင်းလေးနောက်တစ်လုံးမှာလည်းထပ်လုပ်လိုက်ပါဒီဗီဒီယိုမှာတော့ကျွန်တော်တစ်လုံးဝယ်ပြပါတော့မယ်ဘာဖြစ်လို့လဲဆိုတော့နှလုံးကျွန်တော်ပြနေအရင်ကြာနေဗီဒီယိုကြီးအရင်ကြာနေမှာဆိုလို့เนาะတကယ်တော့နှလုံးသလုံးအဲ့ setting ကိုချိန်ပေးရမှာဖြစ်ပါတယ်ခုဆိုရင်ကျွန်တော်နံပါတ်1ဆက်မှာလည်းခုန setting လေးကိုပြင်လိုက်ပြီပေါ့เนาะပြင်ပြီးတော့ကျွန်တော်ခုနကအတိုင်းလေးခေါ်သုံးကြည့်အောင်ခေါ်သုံးရမယ့် keyword က
window key ရဲ့အာရုံနှိပ်တယ်ကျွန်တော် backslash 2ချောင်းနော် backslash 2ချောင်းဒီမှာကျွန်တော် notepad မှာရေးပြီးသားနော် 192.168.1.1 တခြားဆက်က IP address ဖြစ်ပါတယ်ဒါလေးကိုကျွန်တော်ခေါ်သုံးကြည့်မယ် 1.1 ကဲဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ MTB ဆိုတဲ့ folder လေးကျွန်တော်ဟိုဘက်မှာ share ခဲ့တာပေါ့နော်အဲ့ folder လေးကိုကျွန်တော်ခေါ်သုံးလို့ရနေပြီဒီမှာဆိုလို့ရှိရင်အဲ့ folder လေးပေါ်လာပြီဒီလို folder ပေါ်အောင်ကျွန်တော်ဘယ်လို share ရမလဲဘာတွေထပ်ပြီးတော့ setting တွေပြင်အောင်မယ်ဆိုတာကိုထပ်ပြီးတော့ရှင်းပြပေးပါမယ်အခုကတော့ဟိုဘက်နဲ့ဒီဘက်ကျွန်တော် file ယူလို့ရပြီအဲ့ဘက်က file ကိုကျွန်တော်ဝင်ပြီးတော့ဖွင့်ကြည့်လို့ရပါပြီနော်ဒါဆိုရင်ကျွန်တော်ရဲ့ဒီဒါကတော့အခုလက်ရှိသုံးနေကျွန်တော်နံပါတ်2 set ပါနံပါတ်2 set ကနေနံပါတ်1ကိုခေါ်တာနံပါတ်1ကနေ2ကိုခေါ်လို့ရှိရင်ကျွန်တော်ချက်ချင်းတက်ပြီးတော့မပေါ်သေးဘူး folder တွေ share ပေးအောင်မယ်ဘယ် folder ကို share မလဲဆိုတော့ကိုကဆုံးဖြတ်ချက်ချရမယ်ဥမာ D ကို share မှာလား D ရဲ့ file ကို share မှာလား desktop ပေါ် file ကို share မှာလားဒီလိုမျိုးလေးဖြစ်ရမှာเนาะဒါဆိုရင်ကျွန်တော်ကဒီတဲကကျွန်တော် file တစ်ခု share မယ်ဗျာဒီ screenshot ဆိုတဲ့ file လေးကိုကျွန်တော် share ကြည့်မယ်เนาะ share မယ်ဆိုရင်ဘယ်လိုလုပ်ရမလဲအဲ့ဒီ screenshot file ကိုကျွန်တော် right click နှိပ်ရပါမယ်ပြီးရင် property တွေဝင်ပါမယ်เนาะ property ပြီးရင်ကျွန်တော် sharing ဆိုတာရှိပါတယ်เนาะဒီ tab general tab ကပေးရ sharing နဲ့ဝင်ရပါမယ် share ရင်ကျွန်တော်အရင်ဆုံးနှိပ်ရမှာက advanced sharing ဖြစ်ပါတယ်ပြီးရင်ဒီမှာ share this folder လေးကိုနှိပ်မယ်နှိပ်ပြီးရင် share နဲ့ရ screenshot ဒါတော့မပြောင်းတော့ပါဘူးဆိုတော့ folder နဲ့ရလဲ screenshot ဖြစ်နေလို့ပါပြီးရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့ permission ပေးရပါမယ် permission မပေးလို့ရှိရင်ဒီ permission ကိုမပေးဘူးဆိုလို့ရှိရင်ကျွန်တော် user တိုင်းအောင်ယူပြီးတော့သုံးလို့မရပါဘူးဒါကြောင့်ဒီ permission တွေကိုကျွန်တော်ပြင်ခဲ့ရပါမယ်เนาะ permission နှိပ်မယ်ပြီးရင်ကျွန်တော်ဒီမှာ everyone ဆိုတဲ့လူရှိတယ် everyone မှာကျွန်တော်ဒီမှာမြင်ရတယ် permission for everyone မှာဒီမှာ allow လုပ်ထားတဲ့ကောင်လေးကိုအမှန်ချစ်တာလေးကျွန်တော်ကြည့်ကြည့်ပါ read ဆိုတာကျွန်တော်ဖတ်လို့ရမယ်ဖတ်တယ်ဆိုတာဥမာခုနကကျွန်တော်ခေါ်သုံးလိုက်တဲ့ video file တစ်ခုကိုကျွန်တော်ဖွင့်ကြည့်လို့ရမယ်ချိန်မှာဒီမှာအမှန်ချစ်မထားဘူးချိန်မှာအမှန်ချစ်မထားရတော့ကျွန်တော်ဘာလုပ်လို့မရဘူးလဲဆိုတော့အဲ့ file ကို name နေပြောင်းလို့မရဘူးတခြား setting တွေဘာမှလုပ်ခွင့်မရှိဘူး full control ကိုကျွန်တော်ရွေးခဲ့မယ်ဆိုလို့ရှိရင်ဖတ်လို့လည်းရတယ်ချိန်လို့လည်းရတယ်အကုန်လုပ်လို့ရတယ်ဒီမှာ deny တွေကိုသွားချစ်ထားမယ်ဆိုလို့ရှိရင်ဘာတစ်ခုမှလုပ်လို့မရဘူးခေါ်ကြည့်လိုက်လို့ရှိရင်မြင်မဲ့မြင်ရတယ်ကျွန်တော်ဘာမှသွားလည်းဖွင့်မရဘူးပိတ်လည်းမရဘူးเนาะအဓိကတော့ကျွန်တော်ကသုံးအောင်လုပ်မှာဆိုတော့ full control ထားခဲ့ပါမယ်ဒါပေမဲ့တစ်ခါလေးကြာရင်ကျွန်တော်ကအဲ့ file ကိုသူ့ကိုမဖြတ်စေချင်ဘူးဒီတိုင်းကြည့်ပဲကြည့်စေချင်တယ်ဆိုရင်တော့ read တစ်ခုပဲကျွန်တော်ထားခဲ့လို့ရတယ်ဒါဆိုလို့ရှိရင်တော့သူကအဲ့ file ကိုယူကြည့်လို့ပဲရတယ်ပြင်လို့လည်းမရဘူးဖြတ်လို့လည်းမရဘူးเนาะထားပါတော့ဒါကတော့ကျွန်တော် full control ပဲအကုန်ထားခဲ့လိုက်မယ်ပြီးရင် apply okay ပြီးရင်ဒီကျွန်တော်ကမြင်နေရတဲ့ဘောက်ကိုလည်း apply okay ထားခဲ့ရပါမယ်ပထမဆုံးလုပ်ရတာလေးပြန်ပြောမယ်နော် sharing နဲ့ကဒီကို share ခြင်းတဲ့ folder right click နှိပ်မယ် property နှိပ်မယ် sharing နဲ့က advanced sharing နဲ့ဝင်တယ်ဝင်ပြီးရင် share this folder ကိုကျွန်တော်အမှန်ချစ်ခဲ့ရတယ်ပြီးရင် permission နဲ့မှာ everyone အောက်က full control ကိုအမှန်ချစ်ခဲ့ရတယ်ပြီးရင် apply okay တွေနှိပ်တယ် apply okay နှိပ်တယ်နော်ပြီးရင်ကျွန်တော်နောက်တစ်ခုရှိပါသေးတယ်ဒါဘာလဲဆိုတော့ security ထဲမှာကျွန်တော်ကထပ်ပြီးတော့ permission တစ်ခုထပ်ပြီးတော့ထည့်သွင်းပေးရပါတယ်ဒီဟာထဲမှာပဲကျွန်တော်အကုန်လုံးသုံးလို့ရတာပေါ့နော်အဲ့လိုမှမထည့်ခဲ့ဘူးဆိုရင်ကျွန်တော်သုံးလို့မရအောင်ဒါဘာလို့ရမလဲဆိုတော့ဒီမှာသူက group or user name ဆိုတာရှိတယ် group မှာကျွန်တော် authenticated user ရှိရယ် system ရှိရယ် admin ရှိရယ် user ရှိရယ်ဒီဟာမှာကျွန်တော်ကအကယ်များတခြား user တွေဆိုလို့ရှိရင်ခေါ်သုံးလို့မရပြန်ဘူးဒါကြောင့်ဒီမှာ permission နောက်တစ်ခုထပ်ပေးရတယ် edit ထဲကိုဝင်မယ်ကျွန်တော် keyword တစ်ခု add လုပ်ရမယ်အဲ့လုပ်မယ်ဆိုဒီမှာ every လို့ရိုက်လိုက်ရတယ် e ကနန်းလေးတစ်လုံးပဲရိုက်လိုက်ရတယ်နော်တစ်လုံးရိုက်ပြီးတော့ကျွန်တော် check name ဆိုတာလေးကိုနှိပ်လိုက်ပါဒီမှာဆိုသူကမှာ everyone keyword ကို auto check လုပ်ပြီးသားဖြစ်သွားပြီ line လေးလည်းတားပြီးသားဒါလေးကိုကျွန်တော် okay နှိပ်မယ်ပြီးရင်ဒီမှာ full control မှာဒီဟာကတော့ security ဖြစ်တဲ့တော့ပို့ပြီးတော့မြင့်သွားပြီ modify လုပ်မှာလား read လုပ်မှာလားပြီးရင်ကျွန်တော် write လုပ်မှာလားဒါတွေအကုန် special permission တွေအကုန်ပေးလို့ရပါတယ်ဒီမှာတော့ကျွန်တော်အကုန်လုံးခေါ်သုံးစေချင်တာဖြစ်တဲ့အတွက် full control လေးကိုအမှန်ချက်လိုက်တာနဲ့အောက်ကဟာတွေအကုန်လုံးအမှန်ချက်ပြီးသားဖြစ်သွားပြီဒါဆို apply okay နောက်တစ်စိတ်အနေနဲ့ကျွန်တော်လောက်ရတာက security ထဲဝင်တယ် edit ထဲဝင်တယ်ဝင်ပြီးရင် everyone မရှိသေးဘူးဆိုလို့ရှိရင်ဒီမှာ add လုပ်ပေးရမယ်ဒီမှာကျွန်တော် keyword က EVE ကြိုက်တာထည့်ရနော် e တစ်လုံးနဲ့ရိုက်ပြီးတော့ check name ကိုနှိပ်လိုက်ရတယ် everyone လို့ပေါ်လာမယ် okay နှိပ်တယ်နှိပ်ပြီးရင်ကျွန်တော်ဒီမှာ full control everyone select ထားပြီးတော့ full control ထားခဲ့ရတယ် apply okay ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ကြိုက်သလိုအဲ့ file တွေကိုယူသုံးလို့ရပါပြီအခုကျွန်တော်နံပါတ်1ကိုကျွန်တော်ခေါ်ကြည့်မယ်
ပတ်စလက်နှစ်ချောင်းနဲ့ဒါခုနပြောပြီးသားနော်โอเคနှိပ်တယ်ဒီ MTV ရဲ့ကျွန်တော် file တစ်ခုကိုကျွန်တော် play ကြည့်မယ်ဒါဆိုရင်ကျွန်တော်နံပါတ်1ထဲက file ကိုနံပါတ်2ကနေလှမ်းခေါ်သုံးနေနော်ဒါဆိုကျွန်တော်ဒီမှာ play လို့လည်းရသွားပြီဒါဆိုကျွန်တော် file ကို copy ယူခြင်းလို့ရလား copy ယူပြီးတော့ကျွန်တော် desktop မှာ paste ချကြည့်လိုက်မယ်ဟောအကုန်လုပ်လို့ရတယ်နော်ကြိုက်တယ်လို့စီမံလို့ရတယ်ကျွန်တော်ခုနကသာ video ပဲရွေးခဲ့မယ်ဆိုလို့ကျွန်တော်ဖွင့်ကြည့်လို့ပဲရတယ် copy လို့မရအောင်ဒီနည်းနဲ့ကျွန်တော် folder တွေကို share ပြီးတော့သုံးလို့ရပါတယ်အခုကျွန်တော်ဒီ set မှာကျွန်တော် share ခဲ့တာကဒီထဲက screenshot ကိုဆွဲခဲ့တာ share ခဲ့တာဗောနော်ဒါကြောင့်ကျွန်တော်နံပါတ်ဒီ set က IP address ကကျွန်တော်ဗာလဲတစ်ချက်ပြန်ကြည့်အောင်နော် CMD နဲ့ကြည့်မယ် IP config 192.168.1.2 ဒါဆိုရင်ကျွန်တော်နံပါတ်1 set ကနေဒီနံပါတ်2ကိုလှမ်းပြီးတော့ခေါ်သုံးကြည့်အောင်နော်ဒါဆိုကျွန်တော်အခုနံပါတ်1ကနေနံပါတ်2ကိုပြန်ခေါ်မှာနော်ဒီ set က IP လေးကိုပြန်ကြည့်မယ် CMD ရိုက်လိုက်မယ် IP config ဒီ set က IP က 192.168.1.1 ဒါဆိုကျွန်တော်နံပါတ်2ကိုလှမ်းခေါ်လိုက်မယ် Windows key ရဲ့ I နှိပ်မယ် Password နှစ်ချောင်းနှိပ်မယ်ပြီးရင် 192.168.1.2 enter နှိပ်လိုက်ကဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့သူဟိုဘက်က share ထားတဲ့ screenshot ဆိုတဲ့အကောင့်လေးကျွန်တော်ရလာပြီ user ဆိုတဲ့အကောင့်ကတော့ဒါ public folder ပေါ့နော်ဒါကတော့မ share လေပေါ်နေမှာပဲဘာဖြစ်လို့လဲဆိုတော့ခုနက public folder ကိုကျွန်တော် turn on လုပ်ခဲ့လို့ဖြစ်ပါတယ်နော်အဲ screenshot ဆိုတဲ့အကောင့်လေးတော့ဖွင့်ကြည့်လိုက်မယ်ဆိုလို့ရှိရင်ဟောဒီမှာ screenshot လေးကျွန်တော်ကြည့်လို့ရသွားပြီဒါကကျွန်တော် 1.2 ရဲ့ folder တွေကိုဝင်ကြည့်နေရဖြစ်ပါတယ်သူနဲ့ connection ရှိသေးရဆိုရင်ကျွန်တော်တို့က pin ကြည့်လို့ရတယ်နော် CMD pin 192.168.1.2 ဒါဆို reply ပြန်တယ်ဒါကြောင့်လဲကျွန်တော်ခုနကခေါ်သုံးလို့ရတာဖြစ်ပါတယ်ဒီနည်းလေးနဲ့ကျွန်တော်တို့ကွန်ပျူတာနှလုံးကို network ချိတ်ဆက်ပြီးတော့သုံးလို့ရပါတယ်ဥပမာအပေါ်နဲ့အောက်ထပ်သုံးတာမျိုးဆိုလို့ရှိရင်ဒီနည်းလေးနဲ့လွယ်ကူတယ်ပေါ့နော်ဒါဆိုလို့ရှိရင်ကွန်ပျူတာနှလုံးကိုကျွန်တော်တို့ network လည်းချိတ်တက်သွားပြီ folder တွေ file တွေကိုလည်း share တက်သွားပြီဖြစ်ပါတယ်ကျေးဇူးတင်ပါတယ်